ခစ်တဲ့လေရအစီအစဉ်ကကြိုးစားပါတယ်မြန်မာနိုင်ငံလူဦးရေသုံးပုံနှစ်ပုံဟာစိုက်ပျိုးရေးနဲ့မွေးမြူရေးလုပ်ငန်းတွေမှာလုပ်ကင်နေကြပါတယ်ဒီစီစဉ်ကတော့စိုက်ပျိုးရေးနဲ့မွေးမြူရေးလုပ်ငန်းတွေရဲ့လက်ရှိအခြေအနေတွေကိုရိုက်ကူးတင်ဆက်ပေးမှာပါကျွန်တော်ပထမဦးဆုံးတင်ဆက်ပေးခြင်းတဲ့အစီအစဉ်ကတော့ARD တိုင်းညောင်နှုံးမြို့နယ်တွေကလယ်သမားကြီးဥက္ကန့်စင်ရဲ့လေယာမီအခြေအနေတွေကိုကျွန်တော်ရိုက်ကူးတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာ ARD တိုင်းညောင်နှုံးမြို့နယ်စက်ကောအောက်စုကြည့်ရကလယ်သမားဥက္ကန့်စင်ဟာလူမန်းတိရက်ဆာကလေးကလယ်လုတ်ကိုလုတ်ကင်ခဲ့သူပါအခုသူ့အသက်68နှစ်ရှိပြီဆိုတော့သူ့လေယာမီလုတ်တက်ကနှစ်90ကျော်လောက်ရှိနေပါပြီသူ့မှာသားသမီး9ယောက်ရှိပေမဲ့အခုအချိန်မှာတော့သူ့သားသမီးတွေကသူ့အိမ်နောက်နဲ့သူဖြစ်နေတာကြောင့်ငယ်ဆုံးသားလေးက9တန်းကိုကြောင်းဆက်မတက်တော့ပဲအဖေလုတ်သူရဲ့လဲထဲမှာဝင်ကူနေရပါတယ်။ဦးလေးသားသမီးရဲ့ပညာရေးတွေဘယ်လောက်အချိန်ကြီးရှိလဲ။ပညာရေးမကောင်းပါဘူးကွာ။ဟိုအတန်းအများဆုံးမှာ9တန်းနဲ့နေရပါတယ်နော်သား။ဦးလုံးမကံမဲ့လူမရှိတော့ဒီလေယာကိုပြီးပါ့မခိုင်းခြင်းတဲ့သဘောပေါ့။နေမှာပေါ့။ထားလို့လည်းမနေတော့ဒီနေ့သူ့လည်းအချင်းရောလို့ရှိနေလဲအချင်းနေမကောင်းပါဘူးဟုတ်လားဘာဖြစ်မကောင်းလဲကျွန်မဈေးလေးကလည်းမကောင်းဘူးတော့ဒီနေ့ဆိုလို့ရှိရင်ဒီမုံတိုင်းမိုးကဒီလယ်သမားတွေတော်တော်များများပြစီတော့အဲ့ဒီဟာဦးလေးတို့လင်သွားပြီလေဘလို့အကျိုးသက်ရောက်မှုရှိတယ်ဘလို့ခက်ခဲနေရှိတယ်ခက်ခဲရတော့အများကြီးရှိပါတယ်တေကကို25ထင်းတောင်ရပါမလားဆိုတာတွက်လို့တော့မရတော့ပုံမှန်ဆိုရင်ဘလောက်ထွက်လဲမိုးစွာ50လောက်တော့ထွက်မယ်လို့ထင်တာထင်တာဒါဆိုရင်တော်တော်အထွန်းတော်တော်ကျသွားတာပေါ့ဒီမြေတွေရဲ့အည်သွေးတွေရောဘလို့တွေရှိမကောင်းတော့ဘာလို့ဖြစ်လဲစဘာကျက်ပြီးစဘာဝါပြီးတော့၆လာသလိုလိုဖြစ်တယ်။မြေကအရင်ဘူဘွားလက်ထက်တုန်းကဒီလိုမြေပြင်တဲ့ဘာတွေကဘလို့တွေပြင်ရလဲ။ဟိုအရင်ခေတ်တုန်းကအခုကိုတို့ကတော့ပြင်တာမတွေ့ပါဘူး။ကိုကလည်းပြင်ရဖို့ကနီးလမ်းမသိတော့မပြင်တတ်ဘူးပေါ့။အော်။ရှိအဲ့ဒီလုံသားပြဿနာကဘလို့တွေရှိလဲ။ကိုခက်ခဲတယ်။ခက်ခဲရှိပါလေ။လုံသားလည်းတတိ5000ပေးတာတော့မခေါ်လို့မရ။ကိုကရေတော့တည်းမှဆိုတော့ဆက်လဲမလာတတ်ဘူး။လူနဲ့ပဲရိတ်ရတော့အခက်အခဲတွေအများကြီးရှိတာ။ပြီးခဲ့တဲ့စိုက်ပျိုးရာသီမှာဆိုလို့ရှိရင်ဒီတေအေကကိုတသိန်းခွန်းတုံးထုတ်ချီတယ်။တသိန်းခွန်းတုံးအဲ့ဒီဟာကိုအဆင်ပြေလား။ဒီလိုပဲကြံခံပြီးတော့ပြည်အောင်လုပ်ပေးရတာ။ဒီနှစ်ကတော့ပူဆိုးတာပေါ့။မဦးမချွတ်လည်းသိမပြောချင်းပါဘူး။ကူကအခက်ခဲတွေတော့မျိုးစုံပဲနည်းနည်းကြံ့နေသေးတာဒီပိုးမွားပြဿနာတွေကဘယ်လိုရှိလဲပိုးမွားဆေးလည်းဖြန့်လို့မရဘာပိုးကြီးကြပိုးကတော့ငမြောင်တောင်တို့ဦးပိုးတို့အော်မအာမမူလာပြီโอเคလာမူလာကူကရင်းနှီးလာပိုးတာတော့လေအော်ဟုတ်ကဲ့အမကျေးဇူးမင်းလည်းစားကြလေလို့အချိန်လည်းမရှိတော့ဟုတ်ကဲ့ဟုတ်ကဲ့အမစကားမှာပါတီနဲ့စကားနဲ့ပြောပြီးရင်လာခဲ့မယ်နော်ဒါဦးလေးမျိုးသမီးကလည်းလုပ်ငန်းတော့ကုညီရမှာပေါ့နော်သူဒီလေဆိုက်ပျိုးရေးလုပ်တယ်မှာကုညီရမှာပေါ့အဲ့တော့ဒါပိုးကတက်လို့မရအောင်ဆိုတော့ဒီတိုင်းပိုးကြာဒီတိုင်းမကြည့်နေရလားမဖြစ်ရှင်းဘူးလားဖြန်းတော့ဖြန်းတာပေါ့ကိုကဗာစေးဖြန်းလို့ဖြန်းအောင်မသိတော့မသိဘူးဖြစ်တာဟိုလေတွေကဓာတ်မျိုးသားသုံးရတယ်နှုံးသားတွေကဘလို့တွေပြောင်းလဲလာကိုတော့ဓာတ်မျိုးသားမသုံးဘူးတုံတုံမသုံးဘူးထွန်းနှုံးကအဲ့ဒီတော့ကလည်းတိတ်မထွက်ပါဘူး50 60ဒီလောက်ပါပဲပေါ့
ကူဓာမျိုးစာ၃တော့လေဒီလောက်ပဲထွက်တာလားလို့လားဓာမျိုးစာ၃တော့အခုຫນွေစဘာကြတော့ပို့ထွက်တယ်ဩ90180ဓာမျိုးစာအရန်သုံးရင်လေကျွန်တော်ကြားဘူးတာဒီစဘာမှာရေသွေးထိကြိုက်တယ်လို့ကြားရတယ်အဲ့တော့အရန်သုံးတော့စဘာရေသွေးမထိကြိုက်ဘူးလားဘယ်လိုနေလဲအရန်သုံးတော့ဟုန်ပြီးတော့ဖောတုတ်တုတ်ကြီးတွေဖြစ်အဲ့တော့ဦးလေးတို့ဒီဒေတာကဒီသက်ဆိုင်ရာအဖွဲ့အစည်းတွေလာပြီးတော့တင်ပေးတာတို့ဘာလို့ရှိလားမရှိဘူးနွေတတိမိုးတတိလောက်စားတာလေဒီနေရာအခုတော့ဦးလေးဒီလဲဒီတော့အစွားပင်နေလဲနေရောရအောင်အဲ့ဒီရေဆုံဆုံမှုရောဘယ်လိုရှိလဲဆုံဆုံမှုများတာပေါ့စပားတွေကရေထဲပြုတ်တော့ဆုံဆုံတာပေါ့နောက်ပြီးတော့ရဲ့ရတင်းရတာလည်းအခက်ခဲတွေရှိထာပိုးရတာလဲအခက်ခဲရှိတာခုစဘာသေးကလည်းကြအကြဘက်ကိုရောက်နေတာဦးလေးတို့ဘက်ကိုဘလို့ဒီဟာကြီးဖြစ်မလဲရှုံးပြီပေါ့ရှုံးပြီပေါ့စဘာသေးကြတော့ရတယ်လို့ဘုရားကြီးမောင်ကြီးတွေကနေပါတယ何だ。レー漏ったら立て屋撮めそうに150らしい。あの、ウリーやでレーやみ漏って150らあとでまし。ウリーやボワあちにね、ちょっとあちんちょんに漂ってば、ブルーに撇たんげやれ。レシブルーに撇にね。漂ぼろんかい。ရင်ဆိုင်ရတာတော့အမျိုးမျိုးပေါ့အခုလိုအခုပုံစံမျိုးပြောရမယ်ဆိုရင်တော့မိုးလေဝသဖြက်စီးတာတို့ပိုမွားဖြက်စီးတာတို့အဲ့ဒါနေခံနေရတာပေါ့ပြောများပဲရှိမလဲအဲ့တော့ဦးလေးကဒီစဘာမျိုးစီလေးကနေနောက်ဆုံးဒီစဘာတွေဟိုဟာအိတ်ထဲထိရောက်ဖို့အထီကိုအလုတ်ချိန်ကာလဘယ်လောက်ဖြက်သန်းရလဲတိုက်တရားဆိုရင်လေးလအနည်းဆုံးဟုတ်ကဲ့ဒီလေးလလောက်လူရောစိတ်ကောเนาะအကုန်လုံးနှစ်ပြီးတော့ဒီလုံးလုံးပြီမဲ့ပြောမယ်ဆိုရင်တော့နောက်ဆုံးရလာတဲ့အဖြစ်ကအကျိုးမြတ်နေတယ်ဆိုတဲ့အဓိပ္ပာယ်ပေါ့เนาะနေတာပေါ့အဲ့တော့ဦးလေးရဲ့ယူဆက်တဲ့ဦးလေးရဲ့သားငယ်လေးကိုဦးလေးဘယ်လိုလေယာအမွေတွေပေးမယ်လို့စိတ်ထဲမှာမှန်းထားလဲအခုကိုလောက်ခိုင်းနေတဲ့လေယာကိုဘယ်ပေးစရာရှိတယ်အဲ့ဒီအမွေနှစ်ကိုတော့ဒီရက်ထိဇွန်မလျှော့ပဲနဲ့လောက်ကင်သွားမယ်လို့ဆုံးပြတာပါ Airy တိုင်းဟာလေကာပေါင်း5000ကျော်ရှိပါတယ်ဒါဟာတနိုင်ငံလုံးစိုက်ဧကရဲ့သုံးဖို့တပုံပါအဲ့ဒီထဲကမှလက်သမားကြီးဥက္ကန့်စိန်ရဲ့စိန်ခေါ်မှုတွေနဲ့ကြုံတွေ့နေရတဲ့လေယာဉ်မြေအကြောင်းကိုကျွန်တော်ရိုက်ကူးတင်ဆက်ပေးခဲ့တာဖြစ်ပါတယ်ခင်ဗျာမြန်မာနိုင်ငံလူဦးရေသုံးပုံတပုံရဲ့တနေ့ဝင်ငွေဟာ1600အောက်မှာပဲရှိနေပါတယ်ဒီလိုဝင်ငွေနှင်းပတ်မှုကလည်းဒေသအလိုက်ကွာခြားမှုရှိပါတယ်စိုက်ပျိုးရေးဇုံတွေအလိုက်စည်ရဲနွမ်းပတ်မှုနှုံးတွေကတော့မြဝကျွတ်မော့ဒေသလူတရာမှာအယောက်40ကျော်တောင်နှန်းဒေသလူတရာမှာအယောက်40ကျော်ရခိုင်ပြည်နယ်မှာတော့လူတရာမှာအယောက်80နီးပါးချင်းပြည်နယ်မှာတော့လူတရာမှာအယောက်80ကျော်6တွေ့ရောင်းဝန်းတွေမှာတော့ဒုတိယမှာအယောက်30လောက်ဝင်ငွေနှင်းပါနေတယ်လို့ကမ္ဘာပိုင်ရဲ့စည်ရင်းစရားတွေအရသိရပါတယ်
ထမံတင်ဆက်ပေးမှာကတော့ AR တိုင်းညောင်နှုံးမြို့နယ်တွေကလယ်သမားဥကြုံဝေရဲ့လယ်ယာဉ်အခြေအနေတွေကိုစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ဥကြုံဝေဟာဒီလယ်လုပ်ကိုလှုပ်လာတာနှစ်ပေါင်း30နီးပါးရှိပါပြီအခုသူ့လေက20ကျော်ပိုင်ပါတယ်ဘုရားကျွန်တော်လင်မလုပ်ခဲ့ပါဘူးလေလုပ်ရင်အညာနဲ့စီပါလေးဖြစ်လာတဲ့အခါကျတော့သူကဘဲမွေးတယ်ဘဲမွေးတဲ့က88ခုအရေးခင်းနေကြအောင်ဟုတ်ကဲ့ဘဲကဥတယ်ဈေးမကောင်းတဲ့အခါကျတော့အဲ့ဒီမှာတချီစီပါလေးနေကြပါတော့ပေါ့နော်စီပါလေးနေကြရင်အဲ့ဒီမှာလုံရင်ကိုင်းနေဒီလိုပဲပေါ့ရုံးကန်နိုင်ရတယ်ပဲရှောင်းလိုက်ခါကျတော့ဆံအယောင်းဝယ်စပါးယောင်းဝယ်လောက်တာပေါ့နော်။လောက်နေအဆင်ကြီးလေးတည်လာရော။အဲ့ဒီမှာလေဒီအိမ်မှာလေးဆောက်တယ်လေဒီဘာလေးအခုကျွန်တော်ဝယ်တယ်။ဝယ်ပြီးတဲ့ခါကျတော့ကျွန်တော်အမှန်တော့စင်းကန်းနေလောက်ရတာပေါ့နော်။မိမရရတော့မလဲကိုကောင်းကျွမ်းချင်းမထွန်တတ်သေးဘူး။နောက်ပိုင်းမှာတငယ်ချင်းနဲ့ပတ်သက်ပြီးတော့တစ်ခါတည်းသူတို့လုပ်ပြီးတဲ့ကံပြီးတဲ့အဲ့ဒီတော့မှကိုယ်လည်းနေတော့ပါโอเคနားလည်လာတာပေါ့နော်လည်ကြအောင်တော့ဟိုတော့ကိုင်းမဲ့လုစားပြူတာပေါ့ဒီစနစ်ကတော့ကျွန်တော်တို့ပထမဆုံးကတော့ဒီလောက်မရှိပါဘူးเนาะတဘာဝမြေကြီးကလည်းကောင်းနေတဲ့အချိန်ဟိုတော့ဆိုမြေဩဇာတော့မသုံးဘူးပေါ့ဟုတ်ကဲ့သူကလင်းနေသူထက်နေတော့တော့ထွက်တယ်မြေဩဇာတွေဘာတွေသုံးတဲ့နေရာမှာလည်းတခုချင်းကတော့တိတ်နင်းလန်းလာလိုက်လည်းမသုံးဘူးပေါ့စပားရဲ့ထွက်မဲ့အနေထားနဲ့ကြည့်ပြီးတော့ဟိုနေရတာပေါ့เนาะပြောချင်တာကတော့ဒီအရန်မျိုးသားတွေပါလေအရင်မသုံးပုသက်ဆေးတွေပါလေအရင်မသုံးပုသက်ဆေးကတခါမသုံးဟောဘာဖြစ်လို့မသုံးလဲဘာဖြစ်လို့မသုံးလဲဆိုတော့စပားမှာတော့တခုရှိတာပိုးတွေပါလေကင်းတာဟောဥရောပြန်တယ်ကျွန်တော်ရတော့မပြန်ဘူးကိုယ့်လေကိုကြည့်ရင်ဘာလိုအပ်လဲဆိုတော့ဒါနေလိုက်ကြည့်ပြီးတော့အေးဆေးနေပါနော်ထွက်ချင်ရမှာအစားပေါ့နော်ကိုယ့်စပားကဘာလိုအပ်နေလဲတခုရှိတာကိုနေရမှာနော်ရခင်တော့ဆိုလို့ရှိရင်တော့အလုပ်ကလည်းပေါ်တာပေါ့နော်အလုပ်ကပေါ်တဲ့ခါကျတော့ဟိုနေကျိုးနှုတ်ကောက်ဆိုင်ပေါ့အဲ့ဒါနဲ့လုတ်ခဲ့ရတာပေါ့အခုပိုင်းလဲကြာပေါ့အလုပ်သမားလည်းမရဘူးဟုတ်ဝင်တဲ့ခါကျကိုယ်သားသမီးကြီးလာတဲ့ခါကျတော့နောက်ဆုံးတော့အားရလဲကောင်းလာတယ်ကိုယ့်ဟာနဲ့ကိုယ်အခုကျဲကင်းနေလဲလုတ်တာပေါ့နော်ဟုတ်ကဲ့ကျဲကင်းလုတ်တာလဲအောင်တယ်ဟိုတချို့လေတွေဆိုရင်ဒီအလုပ်သမားငားလာလို့ပါလို့ရှိရဥပမာကျတော့ဘယ်လိုလုတ်လဲအလုပ်သမားငားပြီးလုတ်လားအခုသားလေးကြီးလာတဲ့ခါကျတော့အလုပ်သမားမငားဘူးပေါ့နော်ဟုတ်ကဲ့ဒါသမီးသားသူကနေရောက်ရှိရတယ်မိသားစု9ယောက်ရှိဟာ9ယောက်ရှိကိုကြီးတယောက်နဲ့ဆိုတော့ရှိရပါအခုရက်ဒီမှာပဲလာနေတယ်အော်ဒါဆိုဒါလေယာဉ်လေးတွေကိုဒီမိသားစုဝိုင်းလုပ်ပြီးတော့အလုပ်ပဲ။ဟုတ်ဟုတ်ပြောစရာကြီးပေါ့မိသားစုတွေအများကြီးဆိုတော့ဟုတ်ကဲ့ဒီမှာကျတော့ဘယ်သူတွေနဲ့နေကြလဲ။အဲမိသားစု9ယောက်လုံးနေ။ဟုတ်ဟုတ်ကဲ့။သမီးကြီးကဘွဲရလို့အခုကိုပိုင်ကျောင်းလေးမှာအလုပ်လုပ်နေပါလေ။ကျန်တဲ့အရွယ်ရောက်တဲ့သားတွေကအတန်းပညာ10ရန်းအထိတက်ခဲ့ပြီမဲ့လက်ရှိမှာတော့ကျောင်းဆွမ်းမတက်တော့ပဲသူ့အဖေနဲ့လယ်လုပ်ကိုဝင်ကူကြပါလေ။သားငယ်ဆုံးလေးကအခု9တန်းတက်နေတယ်။နို့ညာသားလေးကတော့မနစ်ကကြခဲ့တဲ့10တန်းကိုပြန်ဖြေဖို့ဘောရာတက်နေပြီမယ်။ចောင်းပိတ်ရက်မှာလယ်လုပ်တွေဝင်ကူပါတယ်။ဒီလိုသားသမီးတွေចောင်းပညာရေးကောင်းမွန်ဖို့သူ့လယ်ကရတဲ့ဝင်ဝင်နဲ့ပဲလှူဆောင်ပေးနေတာပါ။ဆက်လဲဝင်လို့မရဘူး။လူနဲ့လည်းတချို့ကြတော့လည်းခေါ်လို့မရဘူးပေါ့နော်။ဘုန်းနေတဲ့နေရာမှာကြတော့နွားနဲ့သုံးရတာပေါ့နော်။အလုပ်နေနေနွားနဲ့တုံးတော့တခြားလေသမားတွေတည်းအဆင်ပြေတယ်လို့ပြောလို့ရလားအဲရတယ်တခြားဒီဟိုဒီဆံပြိုးနဲ့ပတ်သက်ပြီးတရင်အချက်လက်တွေပါလေကြည်တာတို့ပါလို့ရှိတာအဲရှိပါတယ်ဟုတ်ကဲ့ဘာလေးကြည်လဲဘာလေးလေ့လာလဲဘာလေးလေ့လာလဲဆိုတော့အခုဘယ်နေမှာဘာဖြစ်နေလဲဘယ်နေရာမှာရေးကြည့်လဲဘယ်နေရာမှာဘာဟိုနေလဲဆိုတာအဲ့ဒါကြီးကြည့်တယ်နောက်ပြီးတော့နိုင်ငံရေးအခြေအနေပေါ့နော်စဘာအပြင်ကိုလေဘာစိုက်တာရှိသေးလဲစဘာအပြင်ကိုအခုမပယ်ပဲလောက်ရတယ်ဟုတ်တခြားဒီတိပင်စာပင်တွေစိုက်တာရှိသေးလားဒီပြင်စားပင်ကတော့ဒီနေ့ကျွန်တော်မစိုက်ဘူးနေ့တည်းဟင်းတော့စိုက်တယ်။တခြားမွေးမြူရေးလုပ်ငန်းတွေလုပ်သေးလား။ပထမမွေးမြူရေးလုပ်ငန်းကတော့အကြီးကြီးတော့မလုပ်ပါတော့။အိမ်စိတ်လေးကောင်တော့ဝက်တို့ကြက်တို့ဘဲတို့အကုန်မွေးရတယ်။နေရာဒေသကတော့တနေရာနဲ့တရာတော့မတူဘူးပေါ့နော်။နည်းနည်းပိုးကျတဲ့နေရာတွေကြတော့လေသူတို့ဆေးဖြတ်ကြတယ်။တချို့ကြတော့မျိုးစားမသုံးဘဲနဲ့တခုချိန်တာဟိုအပင်ကောင်းအောင်ဆေးဖြတ်တာတို့ဘာလို့လဲရှိတယ်လေ။အင်းအဲ့ဒါတော့ဆေးဖြတ်ကြတယ်အခုခါမှာတော့ပြန်ကြည့်မယ်ဆိုတော့မျိုးစားမလုံးလည်းမရဘူးပေါ့နော်အဲအဲ့လိုပေါ့
မျိုးစေးမျိုးကောင်းကတော့ပြန်ကြည့်မယ်ဆိုကျွန်တော်တို့အခုလုံရင်ကိုင်းနဲ့တခုရှိတာသူများတွေလုံရင်ကိုင်းနဲ့ကိုယ်ကြည့်တာပေါ့နော်မျိုးသန့်ရင်စွားဖို့ထွက်တယ်ဆိုတာသိတာပေါ့နော်အခုနောက်ပိုင်းကျတော့အခုဒီဒနုယူကိစ္စကကျွန်တော်မှာကျွန်တော်မျိုးသန့်သွားဝယ်တယ်ပြန်ပွားတယ်ဒါတနေ့တစ်ခါပေါ့အဲဘယ်လိုထိန်းသိမ်းစောင့်ရှောက်လဲဆိုတာပြန်ကြည့်မယ်ဆိုထုံရက်တဲ့နေရာမှာတမန်ပေါ့နော်တမန်ကောင်းအောင်မယ်ကစင်းကောင်းအောင်မယ်ပေါ့နော်တမန်ကောင်းကစင်းကောင်းရင်သူ့သာပုံနေလို့ရတယ်တမန်ကောင်းအောင်တော့ထုံတဲ့ပုံမှာမူတည်တာပေါ့နော်ဒီမှာထုံဆက်တွေပါရှိတာနည်းရှိတယ်ဟုတ်ပါထုံဆက်ကြည့်တော့မရှိဘူးပေါ့နော်အခုငါဆက်ကလေးတော့ရှိတာပေါ့ဟုတ်ကဲ့အဲနေရာမြေအကန့်ဆန်နဲ့ပတ်သက်ပြီးတော့လောက်ကင်ဆားသွားတော့မှပြည့်လက်ပြည့်လက်တယ်ဒါပေမဲ့ခိုးနေလာမယ်ဆိုလို့ရှိရင်တော့လေတိုးတက်အောင်တစ်ခုရှိတာဆက်လက်ပြီးတော့တိုးချက်ပြီးတော့ရောင်းဝယ်ရှိမယ်ဆိုရင်ထောက်ဝယ်ဖို့အစီအစဉ်ရှိပါတယ်။ဒါဆိုအထွန်းနှုံးတွေတို့အောင်ဘယ်လိုလုပ်ဆောင်ပါမလဲ။အထွန်းနှုံးတွေတို့မြင်ကောင်တော့သဘာဝမျိုးစားနဲ့တစ်ခုရှိတာအခုပေါ်လာတဲ့ plate ညာဒါတွေကိုတော့လုပ်ဆောင်ပေးရမှာပေါ့နော်။ဟုတ်ကဲ့ဦးစီမာဒီမိသားစုကလည်း9ယောက်ရှိရဲဆိုတော့ဦးလေးတွေရဲ့ဒီသားသမီးတွေရဲ့အနာဂတ်ကိုဘယ်လိုမျှော်လင့်ထားလဲ။ဘယ်လိုမျှော်လင့်ထားလဲဆိုတော့အခုလေယာဉ်ကြီးထွက်တဲ့ကုန်သီးနှံနဲ့တစ်ခုရှိတာသူတို့ပြုထောက်မယ်။အထွက်တိုးအောင်လည်းပို့ပြီးတော့လုပ်မယ်။ဒီလိုတင်စားခဲ့ရတဲ့ ARI တိုင်းကလေယာလုပ်ငန်းတစ်ခုပါလယ်သမားဦးကျော်ဝင်းကတော့သူ့ရဲ့လေယာမျိုးတွေကိုမိသားစုအင်အားသူ့မှာရှိတဲ့အထွေထွေဘူးသုတတွေနဲ့ပေါင်းဆက်ပြီးစိုက်ပျိုးသီးနှံတွေကိုတစ်နှစ်ထက်တစ်နှစ်ပိုမိုအထွက်တိုးအောင်လှုပ်ဆောင်နေတဲ့အကြောင်းအရာတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်ရှင်ဒီ VIP ခစ်တဲ့လေယာအစီအစဉ်ကနေပြီးတော့ ARI တိုင်းညောင်နှုတ်မြို့နယ်ကလယ်သမားချို့ရဲ့ဘွားကိုကျွန်တော်ရိုက်ကူးတင်ဆက်ပေးခဲ့ပြီးပါပြီဗျ။အခုတို့ကြုံတွေ့နေရတဲ့စိန်ခေါ်မှုတွေနဲ့ပတ်သက်ပြီးတော့ဘလို့ဖြေရှင်းရမယ်ဆိုတာကိုမြန်မာနိုင်ငံဆန်သမားအသင်းချုပ်ကဒုက္ခရဖြစ်တဲ့ဒေါက်တာမျိုးအောင်ကျော်ကိုလည်းကျွန်တော်တို့ဒီလုပ်ငန်းခွင်တွေကိုဖိတ်ခေါ်ထားပါတယ်ခင်ဗျ။ကျွန်တော်ဆရာနဲ့ဆက်ပြီးတော့ဆွေးနွေးကြည့်ပါအောင်မယ်နော်။ဆရာမင်္ဂလာပါဆရာ။မင်္ဂလာပါဗျာ။ဟုတ်ကဲ့ဆရာအခုလိုမအားလိုက်တဲ့ကြားထဲကနေပြီးတော့ဗောနော်ဒီလိုဒီလုပ်ငန်းခွင်တွေထီလာပေးတဲ့တော်ကိုအထူးပဲကျေးဇူးတင်ပါတယ်။ဟုတ်ကဲ့ကျွန်တော်လည်းဒီလိုကိုတိထားတဲ့ကိစ္စလေးတွေကိုကိုပြန်ပြီးတော့ညဝေးရအတွက်ဝင်းတာပါတယ်အခုကျွန်တော်တို့ပေါ့နော်ဒီ VIP ဒီခစ်တဲ့လေယာဆိုတဲ့အစီအစဉ်ကနေပြီးတော့ဒေသမားတွေဘွားတွေပေါ့နော်ကျွန်တော်တို့ရိုက်ကူးခဲ့တယ်ပေါ့နော်ဒီလေစိုက်ပြီးတော့အဆင်မပြေတဲ့လူတော်တော်များများရှိတယ်လေစိုက်ပြီးတော့ချိုးတွေလည်းအဆင်ပြေတာတွေလည်းတွေ့ရပါတယ်ဆရာအဲ့တော့ဆရာဒီလေသမားတွေဒီစိုက်ပျိုးရေးပဲဖြစ်မွေးမြူရေးလုပ်ငန်းလုပ်တဲ့လူတွေကအဓိကတော့ယာတိဥဒ္ဓကိုအခြေခံရတယ်သဘောတော်ပါရှိကြပါတယ်ဒီယာတိဥဒ္ဓနဲ့ပတ်သက်ပြီးတော့ဆရာဒီလေယာစိုက်ပျိုးရေးလုပ်ငန်းလုပ်ကြိုက်နေတဲ့ဒီတောင်လေသမားတွေကိုဆရာဗာမြန်အကြံပေးခြင်းလဲဆင်ပြီးခဲ့တဲ့ဆယ်စုနှစ်တစုမှာပေါ့နော်ရာသီဥအပြောင်းလဲငကူတော့ဆိုရင်ဒါ3နှစ်မှတစ်ခါ4နှစ်မှတစ်ခါလောက်မှဂျုံလာတယ်အခုဆိုရင်ဒါနှစ်တိုင်းလိုလိုဂျုံလာတဲ့အခါကြီးရှိလာတယ်ရှိလာတော့ဒီဟာတွေအတွက်ကိုကျွန်တော်တို့ကကာကွယ်ဖို့ပေါ့နော်တတ်နိုင်သလောက်ထိခိုက်မှုနည်းဖို့ဆိုတာဒီရိတ်သိမ်းချိန်မှာပေါ့နော်လိုအပ်တဲ့စက်ကရိယာတွေတုံးလာဖို့အဲ့ဒါအရင်ကြီးကြီးလာတယ်နောက်တစ်ခုကဘာလဲရာသီဥပြင်အခုကတော့လှူသားရှားပါတဲ့ပြဿနာတွေပေါ့နော်အဲ့ခါကျတော့ဒီစက်ကရိယာအကူအညီတွေနဲ့မလုပ်လို့ကိုမရတော့လိုအပ်တဲ့ဒီကရိယာပိုင်းတွေကျွန်တော်တို့ဒါတွေကတတ်ဆင်ဖို့တိဆောက်ဖို့ဒါတွေကလိုလာပြီပေါ့နော်ဟုတ်ဒီစက်တွေတုံးလို့ရှိရင်တို့အတွက်တချို့ဟာတွေမှာဆိုးကျိုးတွေပိုဖြစ်တယ်မြေစည်းပျက်စီးမှုအနေအထားတွေပြီးတော့စဘာအလေလွင့်တွေများတဲ့အနေအထားတွေလည်းသူကြုံတွေ့နေရတယ်လို့ပြောတယ်ဒီစက်တွေတုံးလို့ပေါ့နော်အဲ့ဒီပုံမှာဆရာဗာမြန်အကြံပေးခြင်းလဲဆရာဒီလိုကိစ္စတွေကျတော့ဘာနဲ့ဆိုင်လဲဆိုတော့ဥပမာကျွန်တော်တို့လေယာဉ်မြေတွေကစနစ်တကျပုံပေါ်ထားတဲ့လေတွေမဟုတ်ဘူးပေါ့နော်။များသောအားဖြင့်မြို့ဖလားကူပိုင်တဲ့အားလေးတွေအကွက်ကလေးတွေကမညီမညာသေးသေးလေးတွေရှိမယ်။တချို့နေရာတွေကျတော့ဘွားလန်းလန်းလန်းလုံးဝမတားဘူး။အဲအဲ့လိုပါမျိုးအဲ့ခါကျတော့ရေနေရေတိုင်ကလည်းမကောင်းဘူးလေ။မကောင်းတဲ့ခါကျတော့ဟိုရေကိုကုံအောင်လည်းမထုတ်နိုင်ဘူး။ဒီအခြေခံအဆောက်အဦတွေကောင်းဖို့အတွက်ကတော့ရေကြီးတယ်။ဒါပေမဲ့လက်တလုံးကတော့ဒါမဖြစ်နိုင်သေးဘူးလေ။ဒါတဖြည်းဖြည်းချင်းတော့သွားမယ်။တစ်ဖက်ကကြပြန်တော့ဒီအလေလွင့်ပုံများတယ်ဆိုတဲ့ကိစ္စအမှန်မှန်တော့စက်ကရိယာတွေတီးကြစနစ်တကျလှုပ်ထိုင်အလီလွင့်အမတန်နေပါတယ်တဖက်ကလည်းဘာလဲဆိုတော့ဒီမောင်းနဲ့နေတဲ့ operator တွေရဲ့မကျွမ်းကျင်ဘူးပေါ့ဒီဟာတွေကိုစနစ်တကျဘယ်လိုမောင်းအောင်လဲထိရောက်အောင်ဘယ်လိုလုပ်ရမလဲနောက်ပြီးတော့တဖက်ကဝန်ဆောင်မှုပေါ့ဝန်ဆောင်မှုပေးတဲ့အပိုင်းမှာလည်းဒါ
ရှင်ပြိုင်မှုဖြစ်လာရင်တော့တစ်ဖက်ကဝင်ဆောင်မှုကိုပူပူကောင်းနဲ့လူတွေကပူပူရအားတာချက်ရှိလာမှာဟုတ်ကဲ့ဒါတွေကအပြောင်းလဲလေးကြောင့်ပါဟုတ်ကဲ့ဆရာဆိုးရရဲ့ကုညီတန်ဖိုးမှုတွေလေးလိုအပ်တယ်ဆိုပြီးချိုးရဆွေးနွေးတာလည်းရှိပါဆရာဆရာအနေနဲ့ဘယ်လိုဒီပေါ်မှာဘယ်လိုများသုံးသပ်ချင်ပါလဲဒါတွေလည်းအဲ့ဒါပေါ့နော်တစ်ဖက်ကအစိုးရလူအပ်တဲ့ကုညီပန်ဖိုးမှုဆိုတဲ့နေရာမှာခုနပြောတဲ့ဒီလေယာတွေရဲ့ဖွဲ့စည်းပုံတွေပေါ့ဒါတွေကတေချာစနစ်တကျလှုပ်ထားတဲ့လေတွေပူဖြစ်ဖို့များတာပေါ့လက်ရှိအနေအထားဆိုကျွန်တော်တို့တနိုင်ငံလုံးမှာလုတ်ကင်ထားတာတွေရောရှိပြီဒါပေမဲ့အင်မတန်နည်းသေးတယ်နော်အင်မတန်နည်းသေးတယ်ဆိုတော့ဟာဒီဟာတွေကိုဘယ်လိုစနစ်တကျပေါ်ထုတ်မလဲဥပမာကျွန်တော်အိန္ဒိယကျွန်တော်တို့ဗီယက်နမ်နိုင်ငံဆိုလို့ရှိရင်၄-၅နှစ်အတွင်းမှာတော်တော်ကိုပြောင်းသွားတာဒါတွေကဘာလို့ဆိုတော့ဒီအစိုးရအနေနဲ့ဒီလိုအပ်တဲ့ budget အပြင်နိုင်ငံတကာရဲ့ချေးငွေတွေနော်ဒီဟာတွေကလိုအပ်ပါတယ်ဥပမာကမ္ဘာ့ဘဏ်တို့ ADB တို့ဒီလိုကူညီတွေနဲ့ကျွန်တော်လုံနိုင်တဲ့အနေအထားတွေအများကြီးရှိပါတယ်တော့လမ်းကစားတွေဆိုတာလည်းဒီကြေးဝါအလိုက်လိုအပ်နေတယ်ဗျ။ဘာကြောင့်လိုအပ်လဲဆိုတော့ကျွန်တော်တို့ဒီတခါလေးကြရင်ဒီလေယာမြေကနေထွက်လာတဲ့ဒီစပါးတွေပေါ့နော်။တနည်းအားနဲ့တနည်းအားတဲရတဲ့ဂရီကရာကျွန်တော်တို့ဒီစပါးရဲ့တန်မိုးရဲ့တခါလေး30ရာနှုန်း40ရာနှုန်းကြီးဖြစ်နေတာရှိတယ်။ဒီတဲယူစေးကြောင့်အဲ့ဒါဘာလဲဆိုတော့သွားလန်းလာလန်းမသားလို့ဒီဟာတွေသားပြီးဆိုဒီစိတ်တွေကျလာမှာ။ကျလာပြီဆိုတာနဲ့လေသမားတို့ကအကျိုးမြတ်တွေတက်လာမှာ။နောက်နီးပညာပိုင်းတွေပေါ့နော်။ကျွန်တော်တိုင်းကြီးမှာဒီနီးပညာပိုင်းတွေဖွံ့ဖြိုးမှုတွေအားနေတယ်။တောင်သူတွေအပိုင်းမှာဒီနည်းပညာနဲ့ဖြည့်တွေးခွင့်ရဖို့အနေအထားတော်တော်အလံဝေးသေးတယ်။ဒီလေသမားတွေဒီပုံမှန်ချင်းငွေဆက်တဲ့နေရာမှာအခက်အခဲတွေကြုံလာနိုင်ကြတဲ့အကြောင်းရှိကြ။အဲ့တော့ဆရာတို့အသေးအဖွဲ့အနေနဲ့ရောဒီလိုလေသမားကြုံတွေ့ရမယ်အခက်အခဲတွေနဲ့ပတ်သက်ပြီးဆရာတို့ဘက်ကရောဟိုပြင်ဆင်မှုတွေအစွဲကြီးတွေဘယ်လိုများရှိလဲဆရာ။ဟုတ်ကဲ့။ချင်းငွေဆိုတဲ့နေရာမှာအခုဟာဒီစပါးစီးကျသွားတဲ့အချိန်မှာကျွန်တော်တို့ဘယ် level ကျရင်ကျွန်တော်တို့ဒီဟာအတွက်ကိုခံပြီးဝယ်ပေးထားမလဲ။အဲငွေကြီးနဲ့တွေ့တဲ့ခါကျတော့လေကျွန်တော်တို့အတင်းကျုံနေနဲ့ဘီလျံ50လောက်ပေါ့နော်။ဒါတွေထပ်ပြီးတော့ထောက်ပံ့မှုလေယာကန္တဆိုတဲ့နေရာမှာဒီလေသမားတွေအဆင့်ရေမကောက်ဘူးကျွန်တော်တို့ဒီဆန်ဆက်လုပ်ငန်းပိုင်းနေမှာလေလိုအပ်တယ်လိုအပ်တယ်ဆိုတာနှစ်ဖက်စလုံးမှာတော့လင်းလင်းဆုံးရှုံးမှုတွေအများများတယ်ညားတဲ့ခါကျဒီဟာတွေဘလို့ကောက်သိန်းကောက်မလဲဒါတွေကလိုလာပြီအဲ့တော့တောင်သူတွေအပိုင်းမှာခုနကပြောတဲ့စပားဝယ်ပေးဆိုတာဒီစက်ပိုင်နေမှာလဲငွေကြီးရှိမှာရောင်းလိုအားနဲ့ဝယ်လိုအားဆိုရှိတယ်လေအဲ့တော့ရောင်းလိုအားဒီတီးနံပေါ်တဲ့အချိန်မှာထွက်လာပြီဆိုလို့ရှိရင်တစ်ဖက်ကဝယ်လူကဒီတိုင်းပဲဒါမှမဟုတ်ဝယ်လူကနာနေသွားပြီဆိုဈေးကဆင်းပါမယ်နောက်တစ်ခုကဘာလဲဆိုတော့ခုနကပြောတဲ့6ဆန်းဆက်ကလေးတော့တူတော်နဲ့ဆက်နေတယ်ဒီဟာတွေအတွက်ကလည်းလူကြီးတွေလက်ရှိအနေအထားဆိုကျွန်တော်တို့ဒါ7300ခန့်လို့ဆိုများတယ်ဗျအဲ့ဟာကိုပမာဏကိုရှော့ချဖို့ဆိုတာဘလူနီးနဲ့လုံမလဲဒါတွေကကြတော့အစိုးရဝင်ပါပြီးမှရပါတော့နော်ဟုတ်ကဲ့ပါနောက်ပြီးတော့ဒီလက်ရှိကွင်းထဲမှာလည်းသမားတွေတကယ်ကြုံတွေ့နေရတယ်နောက်ထပ်အခက်အခဲတွေကလည်းဘာလဲဆိုတော့ဆရာဒီပိုးမွားနဲ့ဒီမျောပိုးမွားကိုဖြည့်ရှင်းတဲ့ပိုးသက်စီဒုံဆွဲမှုအခြေအနေနဲ့ဒီမျောစာဒီအပင်တွေကြီးထွားအောင်အသီးတွေတီးအောင်လို့မျောစာဒုံဆွဲမှုအခြေအနေကြီးရလဲဒေသမားတူးနဲ့တူးမတူးဒေသတစ်ခုနဲ့တစ်ခုမတူးတာတွေတွေ့ရဆရာအဲ့ပုံမှာကိုဆရာအနေနဲ့အကြံဉာဏ်လေးများပေးနိုင်ကြရှိမလားမျိုးနယ်အလိုက်မှာသူတို့သက်ဆိုင်မျိုးနယ်ဆိုင်ပြီးဦးစီးဌာနတွေရှိတယ်နောက်ပြီးတော့သူတို့ရဲ့တိုးချဲ့ပညာရေးဝန်ထမ်းတွေရှိတယ်ဒီဝန်ထမ်းကြီးရဲ့အပိုင်းကအင်မတန်အရေးပါလာပြီပေါ့နော်အဲ့နေရာမှာဘာလဲဆိုဝန်ထမ်းကြီးကပညာပေးုံနေမကားသေးဘူးဒေတာလိုက်ဒီထွက်ဟိုရောင်းဝယ်ဖောက်ကားနေတဲ့ပိုးသက်စေးတွေမျိုးသားတွေဒီအစ်စ်မီယလာတကယ်ရောဥပဒေနဲ့ကိုက်ညီပြီးထုတ်လုပ်တာလားနော်သူ့ထဲမှာပါတဲ့ ingredient တွေရဲ့ယာဂိုင်တော့တကယ်ဟုတ်ရဲ့လားဒါတွေကဥပဒေလည်းရှိတာပဲဒါဥပဒေနဲ့ထိန်းချောင်းမဲ့အပိုင်းတွေလည်းရှိနေပြီအဲ့တော့ပိုးသက်စေးကတုံးနေတိုင်းတုံးတဲ့ခါကျတော့ဒီဟာတွေကပိုးတွေကလည်းဒါသူ့ရဲ့အသက်ပဲလေသူကခံနိုင်အောင်သူကလုပ်ပါစေးတွေရင်ကုန်တဲ့ခါတုံးတိုင်းလည်းမရတော့ဘယ်လိုဖြစ်ကုန်လဲဆိုတော့တချို့တွေက2မျိုး3မျိုးတွေရောတာတွေပြက်လာဒါတွေကလည်းဥပဒေနဲ့မညီဘူးလေခုလို့ဆရာအချိန်မရတဲ့ကြားတွေကဒီလေယာဉ်မြေလုပ်ငန်းခွင်ထဲမှာဒီဒုက္ခလာရောက်ပြီးတော့ခြေချပြီးတဲ့တော့ကျွန်တော်တို့ဒီရုပ်တံဌာနရဲ့ကိုယ်စားအထူးပဲကျေးဇူးတင်ပါတယ်လို့ကျွန်တော်ပြောပြရစီခင်ဗျာဟုတ်ကဲ့ပါအခုမြင်တွေ့ခဲ့ရတာကတော့ AR တိုင်းညောင်နှုံးမြို့နယ်တွေကလယ်သမားတချို့ရဲ့လေယာဉ်လုပ်ငန်းအခြေအနေတွေပါသူတို့လုပ်ငန်းတွေရဲ့အားနည်းချက်အသာချက်တွေကိုတစ်သက်ဘလို့အောင်မြင်အောင်လုပ်ဆောင်မလဲဆိုတဲ့ဆွေးနွေးသုံးသပ်ချက်တွေနဲ့အတူကျွန်တော်တို့လက်လန်းမိသလောက်စူးစိတင်ဆက်ပေးခဲ့တာဖြစ်ပါတယ်ခင်ဗျာနောက်တစ်ပတ်မှာလည်းအခြားသည့်နဲ့အခြားစိုက်ခင်းတွေရဲ့ပကတိအခြေအနေတွေကိုရိုက်ကူးတင်ဆက်ပေးဦးမှာဖြစ်လို့ခစ်သစ်လေယာဉ်အစီအစဉ်ကိုစောင့်မျှော်ကြည့်ရှုဖို့ဖိတ်ခေါ်လိုက်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်